ဒီကျွန်တော်ကဆိုရင်ကျွန်တော်ကဒိုင်းဘူးလောက်ဖြစ်သွားပြီဆိုရင်ကျွန်တော်အဲတမ်းမှုလောက်ဖြစ်သွားပြီကျွန်တော်ခေါ်တွေ့မယ်ပြည်သူလူထုတန်အောင်နားတော်မယ်ပြည်သူလူထုကြားတဲ့ရေးဝင်ကျွန်တော်ဝင်မယ်ပြည်သူလူထုတွေပါလေအုပ်ချုပ်ရေးမှုတွေကိုခေါ်မယ်ရက်ွက်လူကြီးတွေခေါ်မယ်စေငေါင်းတွေခေါ်မယ်ပြည်သူလူထုတွေအားလေမင်းတို့ဇက်တိုက်ထားတဲ့လူတွေမဟုတ်ဘူးငါပိုင်ငါခေါ်မယ်ငါ
À, cuối tuần rồi rồi này cho nó lúa sẽ ta bỏ nó lâu kể đấy à cho nó lúa thì nào đấy anh đi nào cho nó lúa mà giao kể vũ thì anh ấy nhìn lại cô nên này sẽ liên tiếp đó mà cho nó xin suy nghĩ lại mình nó OK, gửi họ. à đó cho nó rồi bỏ nó cho nó tay cho nó đá cho nó sẽ cú gì cho nó mình đào này bắt đầu cho nó time lâu thì phía trên cái time lâu thì phía trên nào cả cho nó này ngang đó time bên này đủ nhiều thì cho nó lúc này ngang ngang này bị đồ mà တကယ်တပြားမှာကျွန်တော်လကားရချင်လို့အဲ့တိုင်းမှုဖြစ်နေတာမဟုတ်ဘူးကျွန်တော်ကကျွန်တော်တိုင်းမှုဖြစ်နေတဲ့အကြောင်းကိုကျွန်တော်ပြောပြမယ်နော်ကျွန်တော်အမေကကျွန်တော်အဖေကအာရဂျူပြအာရဂျူဖြစ်တဲ့အချိန်မှာတက်မမှုကတော့လာတာဗျာတဲ့လားတက်မမှုကတော့လာတော့ကျွန်တော်အမေကတဏ္ဍာသွေးပေးရတယ်တက်မမှုကတော့တဏ္ဍာလင်းမှုတဏ္ဍာသွေးပေးရရှင်မောင်တဲ့လားရှင်မောင်စစ်စစ်ကိုသွေးပေးပြီးတော့တဏ္ဍာလေကျွန်တော်တို့ဒီဟိုဟာဘူးတွေတွေ့လာဟိုဗါလဲတောင်ကြီးမောင်မယ်လို့ပါတော့ဘူးတွေထဲမှာထည့်ပြီးတော့မှအဲ့ဒီတက်မမှုကတော်ကအဲ့ဒီဒီအဲ့ဘူးတွေကတဏ္ဍာကိုလိမ့်တာဗျကျွန်တော်အမေသွေးပေးထားတဲ့တဏ္ဍာကိုလိမ့်တာအဲ့တော့ကျွန်တော်ငယ်သေးတယ်ဩဟုတ်ပြီပြီးရင်ကျွန်တော်အမေကကျွန်တော်ဒါနော်ပြောကျွန်တော်ပြောပါတယ်ကျွန်တော်ဒါအမှန်တရားကိုပြောတာပါနော်ဟိုအဲ့တက်မမှုကတော်ဝတ်တာတို့အဝတ်စားတွေကိုရှော်ပေးရတယ်ဗျာမီးဘူးတိုက်ပေးရတယ်ကျွန်တော်မိရမီးဘူးတိုက်တာအရန်ကောင်းတာဒါမှကျွန်တော်ပြကျွန်တော်တို့ဘောင်ဘလောက်ကျိုးလဲကျွန်တော်ဝှက်ထားတဲ့ဘောင်မီကိုကြည့်ခေါရိုးတစ်ချောင်းလည်းမရှိတယ်မယူမတီးပါတော့ဒါမှကြည့်ကြည့်ခေါရိုးကျိုးနေတာပဲဒါမှကြည့်လိုက်တစ်ချောင်းလည်းမရှိတယ်ကျွန်တော်အဲ့တော့ကျွန်တော်ငငယ်လေးကကျွန်တော်မီးဘူးတိုက်တတ်တာကျွန်တော်မိရမီးဘူးတိုက်တာကောင်းတော့ကျွန်တော်မိကိုမီးဘူးတိုက်ခိုင်းတယ်တဏ္ဍာသွေးခိုင်းနေဗျအဲ့တော့ကျွန်တော်ကဘာစဉ်းစားလဲဆိုတော့ခဲဩဒါကတော့လူကြီးတွေမို့လို့ပေါ့နော်ငငယ်တုန်းကကျွန်တော်တို့မသိလို့ပေါ့နော်အဲတချို့ကြောင့်လည်းဖားတယ်လို့ပါလို့ပြောမှာပေါ့ကျွန်တော်အဲ့စကားတွေလည်းကျွန်တော်မသုံးသုံးကြည့်ဘူးအဲ့ဒါအောက်လုံးစကားတွေအဲကျွန်တော်ကဘာကိုပြောချင်လဲဆိုတော့ကျွန်တော်ကြိုးစားမယ်ပေါ့ငါကြိုးစားမယ်ငါနောက်ဆုံးတက်မှမှုတို့တိုင်းမှုတို့အစင်းအောင်ဖြစ်အောင်ငါကြိုးစားမယ်ငါချိုးသားပြီးငါမလုပ်မလဲဆိုရင်ကျွန်တော်မိမကိုကျွန်တော်ပြောမယ်ကျွန်တော်ဟာတက်မှမှုပဲဖြစ်ဖြစ်တိုင်းမှုပဲဖြစ်ဖြစ်ပေါ့နော်ဖြစ်ခဲ့နေငါရဲ့ယာတူးအရှိန်အဝါနဲ့ငါတက်မိသားစုရဲ့ရဲမေကိုနေမခိုင်းနဲ့နေကိုယ်တိုင်သွေးလိမ့်မဲ့တဏ္ဍာနေကိုယ်တိုင်သွေးနေရဲ့တမိနေရဲ့အင်ကြီးနေရဲ့ဝေယဝိဆာငါရဲ့ဝေဆာဝေဆာကိုနေလုတ်ပေးတော့ပဲငါလက်ခံမယ်တခြားရင်းပြီးလုတ်ပေးတဲ့ဟိုစားကိုငါမဝက်ဘူးငါမခါငါမစားဘူးကျွန်တော်အဲ့လိုပြောမှာဘာလို့လဲဆိုတော့မိန်းမတယောက်ကအိမ်အောင်ရှင်မကောင်းတယောက်ပြီးသားရမယ်ဗျကိုယ့်ရဲ့ယောက်ျားဝေယဝိဆာကိုယ့်ရဲ့မိသားစုဝေယဝိဆာကိုလုတ်ပေးရမယ်ဒီယာရူးတွေအချိန်ဝါတွေနဲ့ရဲမေတွေကိုခိုင်းကြမလို့ဘူးเนาะကျွန်တော်ဒီနေ့ပြောပြီးကျွန်တော်မျက်မျက်တာကျွန်တော်ပြောတာခိုင်းကြမလို့ဘူးဗျဒီစနစ်တွေကိုပြင်ရမယ်တက်မတော်မှာเนาะခင်ဗျာဗျာစစ်တက်တဲ့မှာစစ်တပ်ကဘုံမှုတရားကိုယူတယ်တိုင်းရင်းမှုတရားကိုယူတယ်စစ်တပ်ကဘုံကြီးတရားကိုယူပြီးတော့မှအစင်းစင်းဖြစ်သွားပြီးတော့မှကိုကခမမလျှော်မဖို့ပဲနဲ့ကို့မိသားစုရဲ့အရေးကိုတ냐ကိုခိုင်းနေတယ်ဆိုရင်အဲ့ဒီမိမကမိမကောင်းပြီးသားပါမလားကျွန်တော်ဖြေခဲ့ကိုရဲ့ဟိုယောက်ျားရဲ့ဝေယဝိဆာကိုရဲ့သားသမီးဝေယဝိဆာကို့မိသားစုဝေယဝိဆာဗျာဘယ်လောက်ရှိမှာသားသမီးရှိ2ယောက်3ယောက်ပေါ့ယောက်ျားရဲ့သားသမီး3ယောက်ရဲ့ကို့ဝေယဝိဆာမနိုင်ဘူးလားမနိုင်ဘူးဆိုရင်နောက်တဲ့မှာဘတ်စမင်းရဲ့ဟိုတယောက်ရှိတယ်ဗျသူနဲ့မျက်မျက်တာတာလို့ပေါ့တကယ်လို့အဲ့ဒီဘတ်စမင်းမိန်းမအဝိ့လျှော်တယ်ဆိုလို့ရှိရင်ခင်ဗျားအဲ့ဒီမိန်းမကတမမှုကြော်လို့တိုင်းမှုကြော်လို့ခင်ဗျားသူတို့ကမိမှုတိုက်ပေါ့ဟုတ်တယ်မလားကိုယ့်ရဲ့မိသားစုအိမ်တော်ရေးကိုမှမလုံနိုင်မဲနဲ့ခင်ဗျားကလည်းတိုင်းပြည်အုပ်ချုပ်မင်းလုံးမဲ့လူတော်ဘလို့လို့လုံလို့ရမှာတော့စစ်တကအနေထားကိုလည်းပြောပြတာနော်အေး
ကျွန်တော်တို့အဲ့လိုဖြစ်သွားရင်ဘာမှကြောက်စရာမလိုဒေါ်ဒေါ်စန်းစုကြည်ကတာတာအဲ့ဒါတာတာဗျဒေါ်စန်းစုကြည်ကအိုက်ကွန်ဆိုပေမဲ့အတိုက်ခံဆိုပေမဲ့ तू တာတာဘာလို့တာလဲသိလားပြည်သူလူထုတွေကို तू ကဝင်လုံးတာနော်ဝင်လုံးတာကျွန်တော်ဒေါ်စန်းစုကြည်ကိုအရန်အရင်တော့လေးစားတာကျွန်တော်လုံးဝကျွန်တော်လေးစားရမယ်ပုံကူပဲဒါပေမဲ့ကျွန်တော်မလေးစားတော့တာ2019မှာ तू ဘာသွားပြောလဲဆိုတော့ဟိုပြည်သူလူထုကြားထဲကိုဝင်သွားပြီးတော့မှနော်တက်မလို့စစ်လင်ရင်နေလားဘာနဲ့လားမသိသူပြန်တက်တဲ့ချိန်လေးပေါ်မှာသူပြောတာပြည်သူလူထုတွေကတဲ့ဟိုရယူလူစိတ်တဲ့လမ်းရယူခြင်းနဲ့စိတ်ပဲရှိရတယ်ဟိုပေးဆက်ခြင်းနဲ့စိတ်မရှိဘူးပေါ့ဗျာစောက်တင်းပြောတာပေါ့ဗျာဒီဘွားကြီးကကျွန်တော်ကတည်းပဲပြောတာနော်စောက်တင်းပြောတာပြည်သူလူထုပြည်သူလူထုတွေကဘာမှမသိနားမလဲတဲ့လူတွေဗျအဲ့မသိနားမလဲတဲ့လူတွေကိုခြေထည့်ပြီးတော့မှလေးပေါ်တက်ပြဲတက်ပြီးရောပြည်သူလူထုရှေ့မှာကြတော့ခလဲတကင်းနဲ့ကလေးတွေကိုဟိုမှာသပင်းတွေပါးတွေနှုတ်ဆက်ပြီးတော့မှပြောသွားပြီးတော့မှလေမော်လေးရောက်လေရောက်တော့ပြည်သူလူထုစောက်တင်းတောက်တာအဲ့အဖွာကြီးကနော်ခင်ဗျားတို့နာကျင်လဲနာမနာကျင်လဲနေကျွန်တော်မသိဘူးကျွန်တော်ကနှစ်ဖက်မျက်နှာတရပြောမှာအဲ့တော့ကြတော့စစ်တပ်ကဘောနော်လူတွေနော်ဟိုဒီကျွန်တော်တို့ဆိုရင်ကျွန်တော်ကအတိုင်းဘူးလို့ဖြစ်သွားပြီဆိုရင်ကျွန်တော်အဲတမ်းမှမှုလို့ဖြစ်သွားပြီကျွန်တော်ခေါ်တွေ့မယ်ပြည်သူလူထုတောင်းတာတောင်းမယ်ပြည်သူလူထုကြားထဲကိုရဲရဲဝံ့ဝံ့ကျွန်တော်ဝင်မယ်ပြည်သူလူထုတွေပါလေအုပ်ချုပ်ရေးမှုတွေကိုခေါ်မယ်ရက်ွက်လူကြီးတွေခေါ်မယ်စေရင်ကောင်းတွေခေါ်မယ်ပြည်သူလူထုတွေကလည်းမင်းတို့ဇက်တိုက်ထားတဲ့လူတွေမဟုတ်ဘူးငါပိုင်ငါခေါ်မယ်ငါပြည့်ရဲဆိုငါတော့ခေါ်ခိုင်းမယ်သွားအဲ့တိန်တော်တိန်တော်ပြောရဲရဲတင်းတင်းပြောအဲ့တခုခုအဲ့ဒီရဲရဲတင်းတင်းပြောလို့မှလုံးတဲ့ကောင်ဆိုရင်ကျွန်တော်ချက်ချင်းအေးယူမယ်နော်နှတော်ချစ်ဖွဲ့စည်းပုံအခြေခံဥပဒေနဲ့အညီကျွန်တော်အေးယူမယ်နော်ပြည်သူလူထုကိုနှိပ်စက်တာတို့ညှဉ်းပန်းတာတို့ပြည်သူလူထုကအမှန်တရားကိုပြောတာတို့ပိတ်ပင်နေဆိုရင်ကျွန်တော်ချမယ်ပြည်သူလူထုကိုချေကြည့်ရမှာဗျနော်အခုဒီလိုတိုင်းမှုတွေပါရည်လဲမှန်ပါတယ်ဟိုစစ်တပ်မှာလဲဟိုစစ်တပ်မှာတခါတလေရှိတယ်အာမေဒီပြဿနာလောက်ကိုဗျူအောင်မှုလောက်ဆောက်ခြင်းရဘယ်လာမလဲမဟုတ်ဘူးဗျအဲ့စနစ်တွေပြောင်းရတော့မှာနော်အဲ့စနစ်တွေတဖြည်းဖြည်းပြောင်းရတော့မှာဗျူအောင်မှုကလဲပြည်သူလူထုတွေရဲ့ပေါက်ွဲတာပဲပြည်သူလူထုတွေကိုမလာစရာအကြောင်းမရှိဘူးတက်မှမှုလဲပြည်သူလူထုတွေရဲ့ပေါက်ွဲတာပြည်သူလူထုတွေကိုလာဟုလာရမယ်တိုင်းမှုလဲတိုင်းမှုတွေကပြည်သူလူထုတွေရဲ့ပေါက်ွဲတာပြည်သူလူထုအကြောင်းကိုမျက်မြင်ကိုယ်တွေ့တွေ့အောင်ဝင်ကိုကွင်းစင်လေးလာတာအကုန်လုံးလောက်ရမယ်ပေါ်ရှိုးလုပ်လို့မရအောင်ပေါ်ရှိုးလုပ်ပြီဆိုရင်ပြည်သူလူထုကဈားထဲမှာအဲ့မှာခင်ဗျဈေးနိုင်နေမှာခင်ဗျတို့သွားဝယ်တိုင်းမှုတွေလည်းသွားဝယ်သွားနော်ငါတို့ BS ဆိုလို့ပါတို့ဝယ်တဲ့ဟိုဟာမျိုးလုံးမနေနဲ့ငါကိုယ်တိုင်တိုင်းမှုကွာငါကိုယ်ငါယုံကြည်တယ်သွားဝယ်စမ်းမှာဘာဖြစ်လဲစီတပိတ်တာဘလောက်လဲမှတ်ခဲ့လိုက်ဟုတ်လားစကိုင်းတိုင်းကစာမကြီးတဲ့ဥဒါကြီးတို့အခုဘယ်ရောက်နေမှန်းမသိဘူးနော်သွားဝယ်ဘာလို့ဝယ်လို့မရမှာတော့ခင်ဗျလူသားတွေကလူပဲခင်ဗျဘာအကြောက်တရားရှိရမှာနော်ကျွန်တော်တို့တော့ခုတနက်တွေလက်နက်တွေမရှိဘဲနဲ့ပြည်သူလူထုကောင်းကောင်းကြောင်ပြောနေတာကိုတိုင်းမှုလို့တက်မှမှုလို့ယူဝံမှုလို့အစ်င့်တွေတနက်တွေနဲ့လက်နက်တွေနဲ့ escort တွေနဲ့သွားတာသွားဝယ်ရောဟုတ်တယ်မလားရဲဝင်းနဲ့သွားအရက်ကားနဲ့သွားပေါ့တနက်တွေကောင်းအောင်ထားခဲ့ပြီးတော့ဝယ်ကြည့်ပေါ့အဲ့ဒါဆိုရင်ပြည်သူလူထုရဲ့အကျိုးကိုခံစားနားလည်နိုင်မှာပေါ့ဩဟာငါမသိဘူးငါတို့ပြည်သူလူထုဒီလောက်ဒုက္ခရောက်နေတာဟုတ်လားငါတို့တက်မတော်ပြည်သူလူထုအတွက်ပေးစံနေတာပြည်သူလူထုကိုကာဝယ်နေတာဆိုလို့ရှိရင်ဒါတွေကိုခင်ဗျအမှန်တိုင်းကိုသွားရမှာအမှန်တိုင်းပြင်ပြရမှာအမှန်တိုင်းကိုပြောရရမှာအမှန်တိုင်းလုပ်ရရမှာစစ်သားတွေကမှယောက်ျားတွေကမှစစ်သားတွေဗျတတိရှိရမှာပေါ့ဟုတ်တယ်မလားကိုကြရတာဝန်တဲ့နေရာမှာကို့ပြည်သူလူထုနဲ့တိုင်းမှုဗျဘာလို့မလဲခင်ဗျတိုင်းမှုဖြစ်နေတာတိုင်းမှုတယောက်ကဒီတိုင်းလုံးကိုထိန်းထားတာအဲ့တိုင်းကပြည်သူလူထုကိုရင်းနှီးနှီးနှွေးနှွေးထွေးထွေးနဲ့အဲ့တိုင်းမှာရှိနေတဲ့ပြဿနာတွေအခက်အခဲတွေကိုဖြည့်ရှင်းပေးရမှာအဲ့တိုင်းမှုတာဝန်မဟုတ်ဘူးလားဟမ်ဝင်ကြီးချုပ်ဆိုအဲ့ဝင်ကြီးချုပ်တာဝန်မဟုတ်ဘူးလားအဲ့စနစ်တွေပြောင်းပေးရမယ်ညီလေးအရာနကားကြီးတစ်ချက်လေးပြောပေးပါအောင်နော်အော်ဟုတ်ကဲ့ကိုကြီးခုနလိုမျိုးပေါ့နော်နိုင်ငံတော်ပိုင်းဆိုင်ရာဘာပေါင်းစုံကိုပြုပြင်ပြောင်းလဲဖို့အတွက်ကိုဒါကိုကြီးတို့အနေနဲ့ဒီလိုမျိုးပြောပေးတာကျွန်တော်တို့ပြည်သူတရားအနေနဲ့ပြည်သူအစားပြောပေးတာလေဒါကျေးဇူးတင်ပါတယ်ဒါကပြောတာပြောရမယ့်စကားတွေကိုပဲကောလာလုံးမမငငငချပြသွားတာပေါ့ဟုတ်တယ်ခုနပြောရတဲ့အတိုင်းနဲ့မှာဘာတွေတက်တွေ့ရလဲဟုတ်ပြီဒေါန်ဆန်းစုကြည်ပေါ့ဒေါန်ဆန်းစုကြည်ကဘယ်လောက်ထိမုန်းစရာကောင်းလဲဆိုရင်သူကပြည်သူလူထုကိုမြန်မာနိုင်ငံသူနိုင်ငံသားတွေဒါတဲ့နိုင်ငံလုံးကိုဆော်ကားတာနော်မြန်မာနိုင်ငံသူနိုင်ငံသားတွေဒါပုံရင်းဖြစ်မယ်သူ့အင်အားခွေးလောက်လိမ္မာရင်ကောင်းမယ်ဆိုတဲ့စကားကိုအဲ့ဒေါန်ဆန်းစုကြည်ပြောပါတယ်ဟုတ်ပါတယ်ကြပါဦးအဲ့ဒီစကားကြီးရဗျာတဏ္ဍာငံလုံးချုံပြီးတော့စော်ကားလိုက်တယ်သူ့နဲ့သီလသမားကြီးရင်းတဲ့လူကြီးသူ့နဲ့ဟိုထေတော်တာပေါ့နော်အကျင့်စိတ်ကပြည့်စုံတဲ့လူကြီးအများကြီးရှိတယ်
အဲ့လိုမျိုးကြီးစော်ကားလိုက်တာချမင်းနဲ့ဆွဲအုပ်တော့ဗောဗျာအဲ့ဒါအကိုကြီးပြောတဲ့အချက်ကိုကျွန်တော်တို့ကတက်တေခံပြီးတော့ဒါကျွန်တော်တို့အသေးဆွဲအောင်နာအကြီးခဲ့တဲ့စကားတွေပဲအမှန်ကန်နေပဲဟုတ်တယ်အဲ့လိုအဲ့လိုအဲ့တော့ပြောပြောချင်တာကကျွန်တော်တက်မတော်သူတက်မတော်သားတွေကြတော့အဲ့ဒါတစ်ချက်မှမရှိဘူးခုနလိုမဟုတ်ပါဘူးဗျာဟိုဒါကခုနလိုမျိုးလင့်ဝင်တရားမယားဝတရားဟုတ်ဘောနော်ဒါမျိုးတွေကြေပုံမှုအတွက်ဒါပြောတာဒါဝတရားကိုပြောဝတရားလို့ပြောမယ်ဆိုရင်ဝတရားလေကျင့်ဝင်ကြေရမယ့်အရာကိုပြောတဲ့ကိစ္စဒါလူကျင့်ဝင်တည်းပဲလေဒါကိုပြောချင်ရသွားတော့ဘလူကစိတ်ဆိုဘလူမှစိတ်မဆိုဒါမှန်ပဲလေမှန်မှန်ကန်ကန်သုံးသပ်ပြီးတော့ပြရနေဩတက်မတော်ချစ်တဲ့လူတွေကတက်မတော်ချစ်တယ်ပဲပြောပြောပေါ့ဗျာဘာပဲပြောပြောကြိုက်တာပြောဩသူတို့ကမှန်မှန်ကန်ကန်ဒီအရောဘောနော်ပြည်သူအတွက်ကိုဒီလိုချပြနေပါလားဆိုတာမြင်တတ်ဖို့တော့လိုတယ်ပေါ့ဗျာဟိုအတ္တနဲ့ပြောနေတာလားပရနဲ့ပြောနေတာလားဒါလေးတွေမြင်သွားရင်ဘယ်တော့အကျိုးရှိလိုက်လိမ့်မလဲ။ရိုင်းပိတ်လို့လည်းလိုအပ်တယ်။ဟုတ်ပြည့်တယ်နော်။ဟုတ်ဟိုအိနောင်းစင်မကောင်းတယောက်ကဟိုတိုင်းပြည်အုပ်ချုပ်မင်းလုံးမဲ့သွားမယ်အခုဟိုဗျူဟာမှုလို့တက်မှမှုလို့တိုင်းမှုလို့တော့အစီအစီရဲ့လူတွေကဒါကညီလေးဟိုနိုင်ငံတော်အတွက်ကစံပြပြရမှာအိနောင်းစင်မကောင်းတယောက်လည်းဖြစ်ရမှာလေညီလေးဟုတ်တယ်မလား။ဟုတ်တယ်ဟုတ်တယ်အမှန်ကန်ပဲသူတို့ကလမ်းပြလေရှေ့ရလေရှေ့ဆောင်လမ်းပြတယ်လေအဲလမ်းပြရမှာငါရဲ့မျက်နှာပေါ်မှာအလှဟိုလင်းချယ်မဲ့တဏ္ဍခါငါကိုယ်တိုင်သွေးရမှာလေဟုတ်တယ်မလားဟုတ်တာပါကိုကြီးဟာကျွန်တော်တို့အဲ့ဒါကိုသူသားပြေးမှာသူသားပြေးပြေးမှာနေရတယ်ပါ냐ဆိုဒါကြတော့အဲ့ဒါအရင်တော့အာနာချင်းစနစ်တော့ကျွန်တော်ကလုံးဝမျက်တာတယ်နော်ပြည်သူလူထုအပေါ်မှာကျွန်တော်ချပြပေးနေတာကျွန်တော်မဟုတ်တန်းနေရကျွန်တော်ဘာမှမပြောဘူးကိုလိမ့်မဲ့တဏ္ဍာကောကိုသွေးရမယ်ကိုရေချိုးမယ်မသိပြကြီးတော်သွားတွန်းပေးရမယ်ပုံမျိုးဖြစ်နေတယ်အဲ့လိုမျိုးအာနာရှင်နေဖြစ်ခဲ့လို့လဲပြောခံခဲ့ရတာရှိတယ်အဲ့အရုပ်လဲမဖြစ်စေချင်တော့လို့ဒီလိုက်မှာဒါအမှန်တရားကိုဖျက်ပြတာနော်ကိုယောက်ျားဝိမဲ့ဗျာမိန်းမတယောက်အခုကျွန်တော်မိန်းမကျွန်တော်ကိုချစ်တယ်ကျွန်တော်ဒီမှာကျွန်တော်တင်ပေးထားတဲ့ဒီစတိုင်မင်ကိုဘယ်လိုတိုက်ရမယ်မိဘဘယ်လိုတိုက်ရမလဲဆိုတော့ကျွန်တော်တို့ကိုတင်ပေးထားပြီးသားအေးကိုယောက်ျားဝိမေအဝိဇ္ဇာကိုတခြားမိမမိဘတိုက်ပေးရတယ်ကိုတိုက်ပေးရတယ်ဆိုရင်တကယ်တော့ချစ်ချင်းမေတ္တာတရားမှာပဲဖြစ်ဖြစ်ကိုယ့်ရဲ့မိသားစုပုံမှာပဲဖြစ်ဖြစ်ဘယ်ဟာကပုံပြီးတော့လေးနဲ့လဲညီလေးမယုံစင်းစားကြည့်ကြည့်လေအကိုကြီးပြောတာမှားလားအကိုလို့ဆိုရင်ကိုလန်ချက်တွေအဖေကိုလန်ချက်တွေနောက်ငငယ်လေးကအဖေကပတ်တွေအဖေဖက်နဲ့တွေအကိုတို့တိုက်ပေးခဲ့ရကိုမိဘကိုရဲ့မိသားစုဝင်တစ်ခုပဲအကိုတို့အခြားအဆင့်ပေါ့အကိုတို့ဖေတို့ဆိုအခြားအဆင့်မှာဖြစ်နေတဲ့အတွက်ဘယ်သူမှမခိုင်းဘူးကိုလို့ကိုလို့တယ်စစ်သားတွေဆိုရင်လည်းအခုဒီနေ့ဒီဘက်ကစစ်သားတွေလည်းနော်စစ်ဗျူဟာမှုတွေပဲဖြစ်ဖြစ်တိုင်းဝတ်ကိုဘယ်နဲ့တော့ကိုတိုက်ပါကိုတပည့်ယူမခိုင်းပါနဲ့ဘာလို့မှလဲဟိုအလုံးရှိလို့လို့ငါကအရေးကြီးလို့လို့ဘာလို့အဲ့အရာထားပါဒါတိုင်းပြည်အတွက်ပေးဆက်ရတဲ့အတွက်တိုင်းပြည်ပေါ်မှာနော်တကယ်ကိုချွေးတလုံးလုံးတန်တရေးရဲနဲ့ပဲပေးဆက်ပါလို့ပဲအကူကတော့တောင်းဆိုတယ်အကိုဘဒုပဲဖြစ်ဖြစ်အကိုဒါတိုက်ခိုက်တာမဟုတ်အကိုပြောနေတာကအမှန်တရားပဲမိသားစုတစုမှာဟိုတိုင်းမှုဖြစ်မှာမဟုတ်တက်မှမှုဖြစ်မှာမဟုတ် view view ဖြစ်မှာမဟုတ်အိမ်တိမ်မှာကပတ်စံရှိလို့အိမ်ပေါ်ခေါ်တိုင်းတော့မှအဲထားလိုက်နော်ဒါအိမ်ပေါ်ပဲထားပါတော့အိမ်ပေါ်ခေါ်တိုင်းတော့အိမ်ပေါ်ကအိမ်တန်ရှင်ပဲလုတ်ပေးတာအဲဖြစ်တယ်အဝိဇ္ဇောဇက်တွေဆိုအခုအဝိဇ္ဇောဇက်တွေ ਨੇ ဒါပေမဲ့အမျိုးသမီးတစ်ဦးတစ်ယောက်ကကိုယောက်ျားနဲ့ကိုမိသားစုပေါ်မှာတော့လက်ကြိုးတင်းဖို့လိုတယ်အဲ့ဒါလေးပြောချင်တာညီလေးဆက်ပြောလို့ရပြီเนาะညီလေးစကားဖြတ်ပြောမိလိုက်တာအားကိုကိုကြီးပြောပါတယ်ဟာအမှန်တရားကိုကျွန်တော်တို့ကတာရကဆောင်ပြောကြတာပေါ့တာရကဆောင်ပြောမယ်ဆိုရင်တော့ညီလေးကတော့တာရကဆောင်ထည့်ပေးုံလေးပါပဲကျွန်တော်တို့အခုကျွန်တော်တို့မင်းကွန်တိပကရတိပိရိကဆရာတော်ဘုရားကြီးကြည်ကြည်လိုက်လေတိပိရိကဆရာတော်ဘုရားကြီးကတကယ်ဆိုထေယူပါတယ်ဟောတော့ဘာဟုတ်တာရကဆောင်ကျန်ရလဲဆိုတော့တကယ်တော့ဖုံးကန်ကြီးတယ်ဆိုတာကကျွန်တော်အကူကြီးပြောရတဲ့ဇာတ်ကားတွေထဲမှာပါတယ်မိဘရဲ့ဖဏတ်တွေကိုတိုက်ချုပ်ပေးတာကိုမိဘအောက်စာတွေကိုတိုက်ချုပ်ပေးတယ်ဆိုတာအဲ့ဒီကလေးတွေလောက်မုံမြတ်တာဒီမှာကလေးတွေရောအကုန်လုံးကနားထောင်နေတာအရွယ်သုံးမနားထောင်နေတာဆိုတော့လေအဲ့ဒါဖုံးကန်ကြီးခြင်းအလုပ်တွေပဲအဲ့တော့မင်းကွန်တီဗီကဆရာတော်ဘုရားကြီးဆိုရင်ထေကြီးဝါကြီးဖြစ်တော်ညာလဲကျွန်တော်လိုမျိုး तू ကအိမ်သာပေါ့နော်ကုလီတန်ရှင်ရဲ့အလုပ်ပေါ့နော်ရည်ဖြည့်ခြင်းအလုပ်တန်ရှင်းရဲ့အလုပ်ကိုအမြဲတစေလုပ်တယ်သူတပည့်တွေတောင်မလုပ်အောင်ပြောမယ်ဆိုရင်တော့အเจ้าမှာရှိတဲ့ကိုတာဟိုထေငယ်ရဟန်းတန်ဃာကြီးကိုရင်နေရမှာဆက်မလုပ်အောင်အဲ့ဒီဆရာတော်ဘုရားကြီးကလှုပ်ခြင်းအပြည့်ဒါတွေကကျွန်တော်တို့ရဲ့ရှေ့ဆောင်လမ်းပြတယ်ဒါပြောမယ်ဆိုလို့ရှိရင်ဒါဆိုလို့ရှိရင်ဒီလိုဆရာတော်ဘုရားကြီးကတော့ဒီလိုမျိုး
ချင်းဆောင်နေဆိုရင်ခုနကအကိုပြောတဲ့ဟာကိုတာရကဆောင်လိုက်တာပဲလေခုနကလိုမျိုးတိုင်းမှုပဲဖြစ်ဖြစ်ဘာမှုပဲဖြစ်ဖြစ်ညာမှုပဲဖြစ်ဖြစ်ကြိုက်တာဖြစ်ကျွန်တော်တို့ကဒါမျိုးလမ်းပြရှေ့ဆောင်ကဒါမျိုးကိုတကယ်တော့ခေါင်းဆောင်ဆိုတာတော့အနစ်နာခံတာကိုခေါင်းဆောင်လို့ခေါ်တာပါပဲဟုတ်တယ်မဟုတ်ဘူးခေါင်းဆောင်ဆိုတာပင်မနဲ့တွေကခေါင်းဆောင်ပါပဲဒါမှမဟုတ်အဲ့ဒါတွေကိုကျွန်တော်တို့တာရကလေးလိုက်ဆောင်ရုံပဲနောက်တစ်ခါကျွန်တော်တို့ကဒါဒါနဲ့ထပ်နူးညံ့တဲ့သူ့နဲ့ပေါ့ထပ်ပြီးတော့နူးညံ့တဲ့ဟာထပ်ပြီးတော့တာရကထပ်ဆောင်ပေးပါဦးမယ်ဒါအကိုကြီးပြောတဲ့စကားကိုကျွန်တော်တို့ကလိုက်ပြီးတော့ကြိုက်လို့ပေါ့နော်အားလုံးလူငယ်သူရဲ့ဒီဟောညီလေးတို့အပါဝင်ပေါ့ကျွန်တော်တို့တွေဟိုပေါ့နော်လဝဲတော်ရန်လက်ရတော်ရန်ဆိုပြီးတော့ဟိုအက္ခတာဝကနှစ်ပါးရှိတယ်လေဟိုကျွန်တော်တို့ကညင်းမြတ်တဲ့စကားတွေကိုပြောတဲ့အခါကျတော့ဒီညင်းမြတ်တဲ့လမ်းစဉ်တွေကိုဆောင်းပြတော့ဟောဟုတ်ကဲ့ကိုဟုတ်အဲ့တော့ခုနရှင်သာရိပုတ္တရာရှင်သာရိပုတ္တရာမော်တာပေါ့နော်ပညာရေးမှာအေကရက်ပေါ့နော်အဲ့တော့ခုနအလိုမျိုးသင်္ကန်းယုံပြီးတော့ဆွမ်းကန်ကြွားကန်ဒီမှာသင်္ကန်းစာလေးကနည်းနည်းလေးနည်းနည်းလေးမညီမညာလေးနည်းနည်းလေးဖြစ်နေတာအဲ့ဒါကိုခုနသင်သာကိုရင်လေးကနေပြီးတော့ဟောတာပေါ့နော်သင်္ကန်းစာလေးမညီဘူးတဲ့အဲ့ဒါယုံလာလေးကိုဟိုပေါ့နော်ထောက်ပြပြောလဲပြောကောခုနကမာနအရာမှမရှိဘူးနော်မာနအရာမှာခုနလိုမျိုးနှိမ့်ကြတော့မှန်လားပါအရှင်ဘုရားတဲ့နောက်လည်းခုလိုမျိုးအမြင်မတော်ရှိရင်ဆုံးမတော်မူပါတဲ့ဆိုပြီးတော့ခုနမာနအရာကိုနှိမ့်ချပြီးတော့မာနတစ်သက်မှမရှိဘူးနော်အဲ့ဒါမျိုးပေါ့နော်အဲ့ဒါတာရကပဲအဲ့ဒါကျွန်တော်တို့ရဲ့လမ်းပြတွေကျွန်တော်တို့ဟောတာပေါ့နော်အဲ့ဒါမွန်မြတ်တဲ့လုပ်ငန်းတွေပဲဒါတွေကဟိုသူကမင်းကဘာအဆင်မို့လဲငါဘာအဆင်မို့လဲပြောနေရမယ်မဟုတ်ဘူးမလို့ဒါလက်တွေ့တာရကတွေပေါ့ဟုတ်တယ်ညီလေးမှန်လိုက်တာမှန်လိုက်တာဟုတ်ကဲ့ဟာကြီးကြီးပါကိုဆက်စင်းနေပါကောင်းပါလေဆင်းနေပါတာအားလုံးဆက်ပြောဆက်ပြောကျွန်တော်တို့ဒီကျွန်တော်တို့ဒီခုနကဆက်ပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီအဆုံးအမတရားတွေကျွန်တော်တို့ကထေရဝါဒပေါ့နော်သာသနာဆိုတာအဆုံးအမဆိုတာအကုန်လုံးလိုက်နာကျင့်ကြံကျင့်ကြံရမှာကျွန်တော်တို့အဲ့ဒီအဆုံးအမတရားတွေရင်ထဲမှာတည်နေသည်ရကျွန်တော်တို့နိုင်ငံမပြတ်ဘူးအဆုံးအမတရားတွေမတည်ဘူးဆိုရင်တော့နိုင်ငံပြတ်တယ်ဗောဗျာအဲ့တော့ပြောမယ်ဆိုရင်တော့ခုနကပြောမယ်ညီလေးတခါလေးလိုက်ပါပဲပြောပေးခဲ့ဗောနော်ကိုလို့ဘုရားဘာသာကိုကိုရတာဟိုနော်ဟိုဟောညီလေးကိုပဲပြောခိုင်းမယ်အကိုမပြောဘူးအကိုကဒါတိပိတာညီလေးကိုပဲညီလေးကိုပြောစီချင်တာညီလေးကဒါတရားသဘောရမှာလေတော်တော်လေးကိုထိထိရရညီလေးလေ့လာထားတာရှိတယ်အကိုတို့ဘုရားဘာသာတွေအတွက်ကိုပြောတာဗုဒ္ဓဘာသာဆိုတဲ့ဘောနောညီလေးစွမ်းကပြောသူသာသနာအဆုံးအမလို့ပါလို့လာလိုက်မယ်ဗောနောဗုဒ္ဓဘာသာဆိုတော့အကြောင်းလေးကိုသိအောင်လဲဒီလိုက်မှာကြည့်နေတဲ့တချို့ညီငယ်လေးတွေကလေးလေးတွေလည်းရှိကောင်းရှိမယ်မိသားစုတွေလည်းရှိကောင်းရှိအဲ့အားလေးပါထည့်ပြီးတော့ဆွေးနွေးပြီးတော့အောင်နော်ညီလေးဟုတ်ကဲ့ကိုကြီးဟုတ်ကဲ့ဟုတ်အဲ့ဒါကျွန်တော်တို့ကသာသမီရသာသမီကြည့်ဝင်ငါဗျာမိဘကမိဖို့ကြည့်ပေါ့ငါဗျာအဲ့ဒီဟာကျွန်တော်တို့ကဟိုဗောနောသင်တင်ခါကဆရာတော်ဘုရားတို့ကျွန်တော်စကားလေးနည်းနည်းမပြီးဖြစ်တယ်လားအာတင်ခါကဆရာတော်ဘုရားတို့ကသာဒီစာကုန်းနဲ့တေချာလောပြီးတော့ကျင့်ဝတ်တွေကိုလိုက်နာကြီးညာမှုအဲ့ဒါတွေကလည်းအဆုံးအမတရားတွေပဲဟိုပြောချင်တာကဟိုသာသမီကသာသမီကျင့်ဝတ်နဲ့ညီမယ်မိဘကမိဘကျင့်ဝတ်ညီမယ်တပည့်ကတပည့်ကျင့်ဝတ်ညီမယ်အဲယဟန်ကယဟန်ကျင့်ဝတ်ညီကြမယ်ဆိုရင်ကျွန်တော်တို့ကဂုလိုမျိုးတွေလီတော်မျိုးတွေဂုလိုအကျန်းဖက်တွေဆိုတာလည်းဖြစ်မလာတော့ဘူးဖြစ်တော့ကနလိုမျိုးနိုင်ငံအကြီးကြီးကလည်းနိုင်ငံအကြီးကြီးကျင်းဖို့အဲ့ဒါမျိုးကျင်းဖို့တွေရှိအကြီးရောပါတော့နာရကကုံတွေလည်းအများကြီးရှိတယ်လေအဲ့ဒါတွေကိုအခုလိုမျိုးဟိုပေါ့နော်ပြောပြအခုလိုမျိုးပြောဆိုပြီးတော့အချိုးပြူပြောတဲ့အခါကျတော့အချိုးပြူပြောတယ်ဆိုတာကဘယ်ပေါင်းဆုံးမြင်တတ်ဖို့လိုတယ်ဟောဒါလေးကအချိုးပြူပြောတာပါလားဒါလေးကနိုင်ငံချစ်တဲ့စိတ်နဲ့ပြောနေတာပါလားဒါအကိုကြီးပြောတဲ့စကားပေါ်မှာကျွန်တော်မူတည်ပြီးတော့ပေါ့နော်ဒါခုနကတော့ဟောဟုတ်ဒါကဒါကိုဆိုတော့တော့စန့်ကျင်မဲ့နေနဲ့ဟာမင်းပြမင်းကဘာကောင်းမှုလို့လဲငါကဘာကောင်းမှုလို့လဲဆိုဒါဆိုဒါကတော့လွဲသွားတယ်ပြောရတယ်လွဲဖို့ကျွန်တော်တို့ဟုတ်တယ်ဟုတ်တယ်ဟုတ်ကဲ့ကိုကြီးအဲ့ဒါမလွဲဖို့အတွက်ကိုခုလိုမျိုးကျွန်တော်တို့ကဟိုအကိုကြီးတို့နဲ့အကိုကြီးပြောတဲ့ပုံမှာမူတည်ပြီးတော့ကျွန်တော်တို့ကခုလိုမျိုးပြောပြတာအဲ့ဒီခုနအဆုံးအမတရားဆိုတာလိုက်နာကျင့်ရမှာကျွန်တော်တို့ဘာသာတရားကအရင်ဆုံးတာပေါ့နော်တိုက်ရမယ်နားရမယ်ကျင့်ကြံရမယ်ကျိုးစားရမယ်။ဆိုင်းတဆန်တင်ပေးမယ်နော်ခဏနေဦးနော်ဆိုင်းတဆန်တင်ပေးမယ်အခုခဏလေးညီမတော်လေးတွင်းတွင်းနေလို့မြတ်စွာဘုရားကကျွန်တော်တို့မြတ်စွာဘုရားလမ်းမယ်ပြတာလေခြေသားတဲ့မြတ်စွာဘုရားလမ်းပြတာဒီလမ်းကိုမင်းသွားဥမာလမ်းကပြလိုက်တယ်ကျွန်တော်ဒါအားလုံးနဲ့သက်ဆိုင်တဲ့စကားနော်ဒါအားလုံးကျွန်တော်တို့ကိုယ်တိုင်လည်းလိုက်နာကျင့်ကြအောင်
ဟုတ်ဒါပြမပြည်တီလည်းပြရတာလေခေအဝေစီစီလည်းပြရတာလေလူပြည်လည်းပြရတာလေဟုတ်နိဗ္ဗာန်တီလည်းပြရတာအဲ့ဒီလမ်းအတိုင်းရှောက်ဆိုလမ်းပြထားတာဒီလမ်းဒီလမ်းကိုရှောက်မယ်ဆိုဒီအလုပ်ကိုလုပ်ဟုတ်လားကိုကြီးပြောသလိုပေါ့ဗျာလင်းကျင်ဝမရကျင်ဝဝန်ကြီးကျင်ဝခုနလိုမျိုးဟိုပေါ့နော်ခုနဗာလေစစ်တပ်မူတန်းအရာတန်းနေကျင်ဝမင်းကျင်ဝဒါမျိုးတွေပြောတယ်ဆိုတော့အဲ့ဒါမြတ်စွာဘုရားလမ်းပြခဲ့တာအော်ချစ်သားအဝေစီတီသွားမယ်ဆိုလဲအဝေစီသွားတဲ့လမ်းဒီလမ်းလောက်ယုံမယ်ခုနလိုလူသားကြမယ်အချမ်းဖက်ကြမယ်အမြင်မတူမျက်စောင်းထုံးမယ်အာပြုရဝါသာတို့တမက်ပလောက်ဘဝါသာတို့ဒါမျိုးပေါ့ဗျာစကားအယုဒ္ဓတန်အနတ္တဒါမျိုးအကျမ်းတန်းနေပြောမယ်ဆိုရင်ဒါရဲပြေသွားမယ်မျက်စောင်းထုံးနေမယ်ဒါမျိုးတွေလောက်မယ်ဒီလန့်လောက်မယ်ဆိုရဲပြေတီသွားတယ်ဒီလန့်လောက်မယ်ဆိုနေပြန်တီသွားတယ်လူပြေမှာမယ်နေမလားနတ်ပြေမှာမယ်နေမလားခုနမောတော်မောတယ်ဗုဒ္ဓကျင်လည်းကြည်ပါဗုဒ္ဓဗုဒ္ဓဘာသာသာသနာဆိုတော့ဟိုဘောနော်ဟိုဗုဒ္ဓဟိုဂေါရမဟိုဟိုဘုရားရှင်ကိုရောမြတ်ကြီးရဲ့အဆုံးအမပေါ့အယူဝါဒပေါ့နော်အဲ့အရာတွေကိုဒီဗုဒ္ဓဘာသာတိုင်းကတည်တည်နေလို့ထင်တာပဲအဲဒီနေ့စိုင်းတဲ့ဆန်ကိုတင်ပေးကြည့်မယ်နော်သူမနေရကိစ္စလေးနဲ့လည်းဗာပြောချင်တယ်မသိဘူးရတယ်ကိုအဲကျွန်တော်တို့တင်းနေနေဆွေးနေတာပေါ့အဲ့တော့ကျွန်တော်တို့ဒီကိုကြီးပြောရတဲ့ဟာအကျိုးရှိလုံးလို့ဒါတွေထုတ်မှုပြောရတာဒါတွေကအဆန့်ကျင်ပဲစကားတွေမဟုတ်ပါဘူးဆိုတာကိုဒါကထုတ်ပြောရခြင်းဖြစ်တယ်အဲ့တော့ကျေးဇူးတင်ပါတယ်ကိုကြီးဟုတ်ပြီတက်တက်လာအကူကအကူကပြောတယ်စိုင်းချက်ဆန်ကိုတင်နေတယ်အကူကပြောတယ်ဟိုဟာသူကဥခင်ညွန်းပေါ့နော်ဆွမ်းနာတော့ဥခင်ညွန်းအားတဲ့ဟိုတက်မလို့သူတက်မလို့သားရင်တွေ့တယ်မှန်ပါတယ်ကျွန်တော်တော့ပို့ပြီးတော့ရင်းနေတာပေါ့အဘဥခင်ညွန်းကြီးနဲ့ကကျွန်တော်ဓမ္မရစကားပကံကြောင်ဦးမှာစိုင်းတဆန်ရေးတင်းနေတာတင်းလို့မရဘူးကပြန်တက်လာခဲ့တာဟိုဥခိညုံကဓမ္မရစကားဆိုတော့ကျွန်တော်တို့ပကံမှာဓမ္မရစကားဘုရားဆိုတာရှိရည်သိလားအဲ့ဓမ္မရစကားဘုရားမှာထီးတင်တော့အဲ့တော့ကျွန်တော်ကငမနာကင်ပေးရတာငမနာအဲ့ဘုရားထီးတင်အဲ့ငမနာကိုကျွန်တော်ကင်ပေးတာအဲ့ဒါပေါ့နော်ဟိုဥခိညုံကအရန်နူးညံ့တယ်နူးညံ့တယ်ခင်ဗျားတို့အပြင်မှာရဲမေတွေလည်းဆွမ်းနာမှာကုဇိုဇိုလားမသိဘူးဥခင်ညောဆိုရင်နဲ့ရဲမေတွေကိုတွေ့တာအဲ့ဟိုကျွန်တော်တို့ကအဲ့အရာတွေကိုပြန်လွမ်းလို့မရတော့ဘူးဗျကျွန်တော်တို့ကပြီးသွားပြီတခန်းရက်သွားပြီအဲ့ကိစ္စဟိုဘယ်လိုပြောမလဲဆိုတော့ဥခင်ညောကမျက်လုံးကတော့တိမ့်ငက်လိုပဲလူတယောက်ကိုကြည့်လိုက်တာနဲ့အဲ့လူရဲ့ရင်ထဲမှာဘာဖြစ်နေလဲဆိုတာကိုဆွဲဆောင်နေအခုပကံမှာဆိုမြင်းမောင်မောင်ဆိုတာရှိတယ်ကျွန်တော်ပြောတာရေမဟုတ်ရင်ကျွန်တော်ဟိုလောက်လိုက်ပါအထင်သေးလိုက်ပါဘာဖြစ်ပါဘောကျွန်တော်ကအထင်သေးချင်းပေါ့ကျွန်တော်အမှန်တရားပြောတဲ့ကောင်မလို့ပကံမျိုးမှာဥမြင်းမောင်မောင်ဆိုတာရှိတယ်တောင်းရင် PSO မလို့ဥခင်ညောင်အဲ့လောက်မိုက်တာတောင်းချက်ကလန်ထွက်နေတောင်းရင် PSO လည်းမလို့ဘာကားသမားပဲပါသွားတာသူ့နောက်သူ့နားမှာအဲ့ပြီးအားလုံးသူနွေဆက်ဆံနေဝါလို့ပါလို့လဲဒီလိုပဲဝါတွေပါတယ်တောင်းမှဒီမြန်မာပြည်ထဲမှာတနက်တွေပါရင်လည်းရောက်လာသေးရပဲဟိုမှာတားတက်လိုင်းစင်တွေပါပြီးနေတယ်ကျွန်တော်သိတယ်ဆိုင်းတက်ဆန်ညီလေးရေမင်းတို့ကိုတင်ပေးတယ်နော်မတင်ပေးတာမဟုတ်ဒီမှာကိုနှိမ့်နေတင်လို့မရဘူးဖြင့်ဟိုဥခင်ညောအရန်နူးညံ့တာအပြင်မှာအရန်နူးညံ့တာသူပြည်သူလူထုပုံမှာလည်းကောင်းရှာတယ်သူအဲ့မှာပတ်စံနေကျဲရောဓမ္မရာစကားမှာပတ်စံနေကျဲရောကြတော့ပတ်စံကုံသွားပြီကုံသွားပြီဆိုတော့သူပြောတဲ့အတန်လေးဆိုကျွန်တော်အခုတည်းကမှတ်မိတယ်ငါမှမရှိတော့ဘူးဆိုပြီးတော့မှအမှသူရဲ့အတုံးရတော့ဗျာဟိုလိုပေါ့တိတ်ပစံ1000တန်းနေ900တန်းနေလောက်ပါပဲအဲ့ဟာသူ PS ဆိုတာထုတ်ပေးတယ်တကတ်900တန်းလားမသိဘူးတကတ်ထုတ်ပေးသူထက်ကျဲတယ်ထက်ကျဲတယ်စိုက်တဆန်ရေးတင်မြအောင်ဖြစ်နေတယ်ကွာငါကြီးကအဲ့ဒါဥခင်ညောအပြင်မှာနူးညံ့တယ်နူးညံ့တယ်အရန်ကိုဟိုဟာဖြစ်တယ်ကျွန်တော်တို့ကဟိုအခုဆိုင်းရဖားတို့ဟိုဆိုင်းရဖားမဟုတ်ဘူးဗျာဆိုင်းရတာပေါ့ခင်ဗျားတို့တိနေတယ်တိနေသေးတာကဆိုင်းရဖားပေါ့နော်အမမန်စစ်ဘက်ရေးရလုံကြုံရေးတက်ဖြစ်သွားပြီသူကအဲကျွန်တော်တို့ပေါ့နော်ဒီကျွန်တော်တို့ကအကောင်းဘက်ကိုသွားမယ်အခုဆိုင်းရတာတွေအခုဆွမ်းနာမန့်တွေကျွန်တော်တွေ့ပါတယ်ကျွန်တော်ဒီမန့်တွေကိုကျွန်တော်မပြောပြချင်းဘာလို့လဲဆိုတော့ဟိုပေါ့နော်ကျွန်တော်တို့ကအမျိုးမျိုးရှောင်ရတယ်ကျွန်တော်ကလည်းဟိုတိတာပေါ့နော်တိတယ်ဘာကြောင့်လဲဆိုတော့ပြောတာဒါမဲ့ယူသတ္တနဲ့ပြောခဲ့တယ်ဆိုရင်တော့မှယူသတ္တနဲ့ပြောတာပေါ့နော်ဒါထားပါထားဟိုဒါမဲ့ဒါတွေကိုကျွန်တော်တို့တော့ပြောလို့မရဘူးဗျလက်ရှိတာဝန်ထမ်းဆောင်နေတဲ့လက်ရှိတီစဲအစိုးရရဲ့အောက်မှာတာဝန်ထမ်းဆောင်နေတဲ့မြည်သည့်အဖွဲ့အစည်းမဆိုကျွန်တော်တို့တွားပြီးတော့မှပေါ့နော်ဇွတ်တိုးပြီးတော့မှဒီလိုလူမှုဆိုရှယ်နက်ဝက်မှာပြောလို့မရဘူးဘာလို့လဲဆိုတော့ကျွန်တော်တို့ကပြောခြင်းအပြင်မှာပဲပြောလို့ရတယ်အဲ့ဒါလေးတွေကိုလည်းပြည်သူလူထုတွေနားလည်စေခြင်းတယ်
အဲနားလေစီချင်းနေပေါ့နော်ဟိုအဘောက်ခင်ညွန်ကဲတို့လေပူချိုကြီးမျိုးရှားသွားပါပြီဟုတ်ကဲ့ဒီလိုပါပဲပေါ်လာမှာပါရှိပါတယ်ဟိုသူကလည်းသူဖြစ်လာမှာပါအာမငယ်နဲ့နော်ကျွန်တော်တို့တိုင်းပြည်ကျွန်တော်တို့နိုင်ငံကျွန်တော်တို့လူမျိုးလေအာမငယ်နဲ့ရှိလာမှာတိုင်းပြည်အိုးချိုးမင်းလုံးပဲမင်းကောင်းမင်းမြတ်တွေအခုဦးမေအောင်လိုင်းနဲ့အကြာကြီးသူလည်းမအိုးချိုးနိုင်ဘူးသူလည်းအခုအသက်60ကျော်ဟိုခု
မယ်အဲ့တော့ပြီးရရမှာပဲအားမငယ်နဲ့နော်ပြီးတော့ချင်းရင်လက်ရှိကျွန်တော်ပြောချင်တာကိုကိုတိုင်းမှန်အောင်နေဗျမကိုကိုတိုင်းမှန်အောင်နေပြီးရင်တော့အခုဟိုကိုလိုဆာယတာကိုဝေခံလို့လည်းရတယ်ဟိုလက်ရှိอยู่တည်သေးအစိုးရကိုလည်းအခုလိုမတိုက်ဘူးဆိုရင်ပြောလို့ရတယ်ဒါပေမဲ့ဝေခံလို့ရတယ်ဗျာဆွေးနွေးလို့ရတယ်တီးတောတိုင်ပင်လို့ရတယ်မိသားစုလိုပဲကျွန်တော်တို့ကကဘာကြီးနဲ့တောင်မှမကြည့်နဲ့မြန်မာနိုင်ငံထဲမှာတောင်မှကိုယ့်ရဲ့မိသားစုလိုပဲနေနေကြတာပဲလေအဲ့ဒါကြီးကိုကျွန်တော်တို့ကအပြစ်သဘောမြင်ပြီးတော့အပြစ်သဘောနဲ့ဟိုအပြစ်သဘောကြီးပဲဆိုပြောနေတယ်ဆိုလို့ရှိရင်ကျွန်တော်တို့အဆင်မပြေဘူးဗျကျွန်တော်တို့အပြစ်သဘောလေးနဲ့ဆောင်ရတယ်ချိန်ပေးနေတာဆိုင်တဲ့ဆိုင်တက်တာဘယ်လိုဖြစ်နေလဲမသိဘူးအဲ့လိုဟိုဟွာပေါ့နော်အဲ့လိုကြီးပေါ့မပြောနဲ့အစိုးရနဲ့ပတ်သက်တဲ့ကိစ္စတွေကကြတော့ဒါတို့ကျွန်တော်ပြောပေးမယ်ကျွန်တော်တို့ပြောပေးမယ်ဒီစာအဖတို့ပါဘောလဲကျွန်တော်တို့ကလည်းမြန်မာလည်းမြန်မာနိုင်ငံရဲ့ထောင်လိုင်းကြီးကိုသွားပြီးတော့ကျွန်တော်တို့ကပုတ်ခတ်ဆော်ကားလို့မရဘူးကိုမသိမမြင်မနဲ့သွားပြောလို့မရဘူးကိုသိနေတာအမှန်တရားမဟုတ်ဘဲနဲ့ခင်ဗျာမားခဲ့ရင်ဘယ်လိုလုပ်မလဲအဲ့ကြရင်ကျွန်တော်တို့ဖမ်းခံရမှာပေါ့ဟုတ်တယ်မလားကျွန်တော်တို့ကကိုတွေ့မမြင်မဲနဲ့သွားပြောပြတယ်ဆိုလို့ရှိရင်မကောင်းဘူးလေအဲ့ဒါကြောင့်မလို့မန့်နေတယ်နည်းနည်းကြည့်မှန်ပေါ့နော်ဟိုဒီစစ်ဘက်ကြီးကလုံခြုံရေးဆိုတာလဲအဲဒီလိုပါပဲသူတို့လဲဟိုတိုင်းပြည်အတွက်သူ့အနေနဲ့သူတို့လုံနေမှာပဲပေါ့နော်ဒါတွေကပြည်အောင်မရဘူးဆိုင်းတဲ့ဆိုင်ကြီးကိုတော့ရှောင်းနှိပ်ပြီးနေတာမင်းကိုဒီမှာမင်းအပ်တာကိုမလို့မှအဆင်မပြေဘူးအကိုတို့စကားပြောချင်လိုပါမနေ့ရလဲမနေ့ရကိစ္စလေးတွေဒီမှာအေယာနကညီလေးလည်းရှိတယ်ဆိုတော့ပြောလို့ကောင်းတာပေါ့နော်အေးချိတ်တော့ချိတ်ပြီးတာကြကြရင်ဟာဘာသဘောလဲတော့မသိဘူးပေါ့နော်အဲ့ဒါဟိုမန့်နေလဲနည်းနည်းပေါ့နော်ကြည့်မှန်ပေါ့နော်ဟိုတစ်ဖက်သားကိုထိခိုက်နေတာမဲ့မန့်မျိုးလေးဆိုရင်မမန့်ပါနဲ့အဲ့ဒါမကောင်းနော်နောက်တော့အဖွဲ့စည်းတစ်ခုဆိုတာဆရာတာဆိုတာစစ်ဖက်ကြီးကလုံခြုံရေးတက်အဲ့သူ့မှာဟိုပေါ်တော့အမျိုးရှိတယ်ကအဲ့အရာကိုစွပြီးတော့ပြောလိုက်လို့ရှိလို့ရှိရင်ခင်ဗျာဒုက္ခရောက်သွားမှာဟုတ်လားလူဆိုတာအဖွဲ့ကြီးတကူဆိုတာကအခုစစ်တပ်ကိုပဲကြည့်ပြကျွန်တော်စစ်တပ်နဲ့ပဲပြောရမယ်တပ်မတော်နဲ့ပဲပြောမယ်အဒီစားအဖဆိုလဲတပ်မတော်လက်အောက်မှာပဲရှိရမကောင်းတာလည်းရှိမယ်ကောင်းတာလည်းရှိမယ်လေဒါကိုပြုပြင်ပြောင်းလဲပြေးဖို့အတွက်ကျွန်တော်တို့ပြည်သူလူထုတွေနဲ့ပေါ်တော့ခင်ဗျာတိတိကျကျဟိုအဖြေဆိုရင်ပြောတတ်မှာအချိန်မီးပြောလိုက်တာမှာကျွန်တော်တိတိကျကျအဖြေပဲအဲ့နေရာမှာဘယ်သူကဘယ်လိုဆိုရင်ပြောလိုက်ကျွန်တော်တို့ပြောလို့ရတာတော့မပြောဘူးဘာလို့မပြောဘူးလဲဆိုတော့ဟိုလူဆိုတာကဟိုသူ့ရဲ့ဟိုအကျိုးကြောင့်တရားတွေအဆိုးကောင်းတွေရှိရဲ့ဗျသွားပြီးတော့ဟိုကလုပ်လို့မရဘူးအဲ့ဒါကြောင့်မလို့အခုလိုမှန်လေးတွေကြည့်မှန်ပြီးပါကျွန်တော်တောင်းဆိုတာပါเนาะကျွန်တော်တောင်းမှန်ပါတယ်ကျွန်တော်သိရဲ့ကျွန်တော်မှန်နေကိုကျွန်တော်တစ်ချက်ကျွန်တော်မျက်လုံးကနေတစ်ချက်ကြည့်လိုက်တာနဲ့သိရဲ့အဲ့လိုကိုကကောင်းတာတွေကြီးပဲပြောလို့မရဘူးဗျအကောင်းဆိုးကတွန်တွဲနေတဲ့အတွက်မကောင်းတာတွေရောကောင်းတာတွေရောရှိမှာနော်လူတိုင်းကအားနည်းချက်ရှိတယ်အဖွဲ့စည်းတိုင်းမှာအားနည်းချက်ရှိတယ်အခုကျွန်တော်တို့မြန်မာနိုင်ငံကဒီလိုဖြစ်နေဟာဆိုင်းတက်ဆန်တင်လို့မရဘူးစိတ်တော်မှာဟောဖြစ်တာဒါတော့ချောက်နေပေးနေဒီနေ့အရာငါကတစ်ချက်တော့ပြောပေးပါအောင်ကိုကြီးပြောတာမှန်ပါတယ်သကလုံးတိုင်းကအရင်အရေးကြီးရယ်ကိုပြောတာအပြူသဘောကနေအပြည့်သဘောဖြစ်သွားလို့လည်းမရပါဘူးဒါမရဘူးအားလုံးကိုလေးလေးစားစားဒါကျွန်တော်တို့တောင်းပန်တာနောက်တစ်ခုကကျွန်တော်တို့ခုနကလက်ရှိမှာဟိုပေါ့နော်ဗိုလ်ချုပ်မှုကြီးဦးမင်း online ဟုတ်ပြီအဲ့ဒီဦးမင်း online ကိုပါသူကသူအသက်80ကျော်100ကျော်ပေါ့200ရှိပေါ့ဗျာကျွန်တော်တို့ကဒါမေတ္တာနဲ့ပြောတဲ့စကား100ကျော်ရှိသွားလို့အချိန်တန်ဦးမင်း online မရှိရင်ခင်ဗျာအဲ့ဦးမင်းခင်ဗျားဆိုတာကကျွန်တော်စကားဟိုကျွန်တော်ပြောတတ်တယ်လို့လေးအညာလေးပါသွားတာအဲ့တော့ဘိုးကြီးတို့ကအားလုံးအဲ့နောက်ချိန်ကျတော့ဟောဦးမင်းအင်းမင်းအွန်လိုင်းရပြည်သူပြည်သားတွေပေါ့ဘလို့ဆိုတော့အဲ့ဒီတာနီးကပဲတာအောင်ပါအဲ့ဒါမဟုတ်အဲ့ဒါကူပြောတဲ့စကားဒီနေ့ပြောတဲ့စကားကိုအားလုံးအကိုဒါအကိုကြီးတို့ကတော့ဒါသိပါတယ်အားလုံးမှတ်ထားပေးကြပါအချိန်ကျရင်အတိုင်းမတာပါဘာဖြစ်လဲလဲဆိုတော့တမိုင်းတစ်ခုမှာကျွန်တော်တို့ကတူတာတူတာတော့ဘေးဟုတ်မလဲချွတ်ဆိုလဲတူလို့မမရ
Tu tu orang ni lagi pilih ni dek, yang ni hormat pilih ni, ada tu mana tu dah. Dulu ni. Saya ni TV, saya ni saya TV ni, no, ni guru ni mah, yang ni kau sih lo, TV ni, aku ni lo TV ni mah, yang lo, bapa baca orang mana mesti, TV ni dek, tahu tak? Mau tu orang mah, mana lo, aku lo versi ni jawab, jauh lo, tu mana kali video kau jauh lah, no. Ah. Ini saya biasa biasa, saya ni saya TV ni, no, aku tak TV mah, eh. Okay. Bapa bapa. Okay. Ada madu lo, madu le ya, madu wen ya tuan ya le ya mah, guru mah we, pabang tu mah, nabi itu go, pabang tu, nabi lo guru lo gubian ni le sekali, pabang tu, kau nong luar de, nengan lo acu dah mah, nengan gua mah, acu si de mah ya, ada di ke asa, oh iya wen ni, ada jam lo gua gua biu biu tu biu ni le ya mah, biu tu biu pido le ya, jauh belum apa silum iya mah, walau le sero, acu ya de ga. Kalau bermain ni bateri, macam jauh aje. Sekarang jauh ni deh sih deh dia. Mainan ni macam jauh aku. Oh, dah bawa no. Main meeting ni macam jauh aku. Mainan ni macam jauh aku. Awi, biasa belu hamil jauh deh le. Aje ura sih me. Achen kalah deh me. Jauh deh le, achen mula deh pih me. Bukta kalah deh dah. Egan senang mo. Alu mula achen mula. Biasa video jauh aje deh. Oh, bawa no. Sekarang jauh achen mada. Dekai lor sekarang jauh achen. Dekai yang ye ji deh. อ๋อขอรับว่าน้องกูตอนนั้นตัวจีรุ่งยังไม่ยาวได้เลยที่ก้าวเราฉันเอาลูกจีรุ่งตัวนี้ยังมองว่าได้เลยที่จะก้าวไปดิโอ้สายวิ่งมาหนีเลยหนีเลยอย่างนั้นสายวิ่งก็ตัดเส้นอะไรตัดลูกอะไรหนีเลยจนกูรู้เลยปีดูรู้ด้วยได้ไม่ด้วยจู่ๆมันสกายจะเปลี่ยนอะไรไม่สวยกูเชื่อไม่เชื่อไม่บ้าไหมหนีเลยกูไล่มาเขาเลยจะเอาไปเปลี่ยนไปบ้าบ่เนาะหนีเลยสายวิ่งสุดเลยหนีเลยเดียวเนาะตัดเส้นอะไรตัดลูกอะไรยาวอะไรโอ้ อากูรู้อากูพิจารณาไล่สารเลยอ่ะแต่ให้ดูบิดาดูเอ็มยาด้วยอากูรู้ไหนไงอากูรู้ดูอากูรู้แต่ไม่ดูอ่ะโจชิเมสกันอะไรกูพอสองปีไหนเนี่ยโจปีไหนเนี่ยเสียงแรงเปล่ากูตีเราคูท้าแบบปีไหนเนี่ยส่วนนี้เชื่อมือตะเกะตะตัวไปไหมเอาเอียนักการุบารุสุดาตะเกะกูกองรูปพิโรจน์มองกูกองรูปตัวเอสกันอะไรอ่ะชีรูอากูตะตัวไปทาราบันนี่เนาะตะกะลาเกะยาเลยถ้าเป็นไล่